ကျမရှင်ဒီကနေ့ည9:00နာရီတရနေ့ကိုကျမရှင်မင်းထွန်းနဲ့ကျမမက်တပ်မှုကတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်ပထမဦးဆုံးအနေနဲ့တင်ဆက်ပေးခြင်းနဲ့ဒီရင်တရနေ့မှာဆိုရင်လက်ကျွန်းလူတတ်မှုကိစ္စအယူခံတရားရုံးကတေတံကိုသာထက်မှန်ချမှတ်လိုက်တဲ့တဲ့အိမ်တိုင်းမှာ gas မီးပေါ်ပြီးအသုံးချနိုင်ရေးကြိုးပမ်းနေလို့ရန်ကုန်တိုင်းဝန်ကြီးချုပ်ပြောကြားတဲ့တဲ့ဝန်ကြီးနယ်ဝန်ကြီးချုပ်တဲ့အဖြစ်ဒေါက်တာအေးဆန်ကိုခန့်အပ်လိုက်တဲ့တဲ့ကျန်900အောင်ပါလီထင်းနဲ့ပတ်သက်ပြီးညဉ့်ကျက်အပါအဝင်တခြားစိတ်ဝင်စားစရာကောင်းတဲ့တွင်တွေကိုတင်ဆက်ပေးမှာဖြစ်ပါရဲ့ရှင်။လက်ကျွန်းလူတတ်မှုကိစ္စမှာအယူခံဝင်ထားတယ်။ဇော်လင်းနဲ့ဝင်းဇော်ထွန်းတို့ကိုအယူခံတရားရုံးကအောက်ရုံးရဲ့စီရင်ချက်အတိုင်းတည်တံကိုသာထပ်မံချမှတ်လိုက်တယ်လို့သိရပါတယ်။အခုလတည့်ရက်နေ့မှာတည့်ရက်လူဖြစ်တဲ့ခရိုင်ဥပဒေအရာရှိကိုယူကန်တရားရုံးတရားသူကြီးတွေကခေါ်ယူပြီးယူကန်တရားရုံးရဲ့စီရင်ချက်ကိုဖက်ကြားပြခဲ့တာဖြစ်တယ်လို့လက်ကျွန်းလူတက်မှုအရေးလိုက်ပါဆောင်ရွက်ပေးနေတဲ့ MWN အဖွဲ့ဥက္ကဋ္ဌဦးစိန်ထီကပြောပါရယ်ဒီစီရင်ချက်ချတာနဲ့ပတ်သက်လို့တရားခံဘက်ကရှေ့နေတွေစီကိုအကြောင်းကြားမှုမရှိခဲ့ပဲထိုင်းသတင်းတွေမှာပါလာမှရှေ့နေတွေကသိရတာဖြစ်တယ်လို့လည်းဆိုပါရယ်ဒါအပြင်ဒီစီရင်ချက်ကိုကာယကံရှင်ဖြစ်တဲ့ဇော်လင်းနဲ့ဝင်းစော်ထွန်းတို့ထံဖေဖော်ဝါရီလ23ရက်နေ့ကလေးကသွားဖက်ပြပြီးလက်မှတ်ထိုးစေခဲ့ကြောင်းသိရှိရတယ်လို့လည်းဦးစိန်ထေကပြောပါရယ်ဒီကိစ္စနဲ့ပတ်သက်ပြီးတရားခံရှေ့နေတွေဘက်ကထိုင်းနိုင်ငံရဲ့အမြင့်ဆုံးတရားလွှတ်တော်ချုပ်ကိုဆက်လက်ယူခံဝင်သွားမှာဖြစ်ပြီး MWN အနေနဲ့လည်းကုညီပံ့ပိုးမှုတွေဆက်လက်ပြုလုပ်သွားမယ်လို့သိရပါရယ်ရှင်ကျစေကဏ္ဍကိုအထောက်အကူပြုနိုင်ဖို့အိမ်တိုင်းမှာ gas မီးပိုတွေကိုအသုံးချနိုင်ရည်ကြိုးပမ်းသွားမယ်လို့ရန်ကုန်တိုင်းဒေသကြီးဝင်းကြီးချုပ်ဦးဖြိုးမင်းသိန်းကပြောပါရယ်။ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ရဲ့တက်တန်းတစ်နှစ်တာကာလအတွင်းဆောင်ရွက်ခဲ့မှုတွေနဲ့ပတ်သက်ပြီးရှင်းလင်းပြောကြားရမှာအခုလိုထည့်သွင်းပြောကြားလိုက်တာဖြစ်ပါရယ်။ဒါအပြင်ရေနံဓာတ်ငွေ့ရည် LPG ဆိုင်တွေကိုဖွင့်လှစ်နိုင်ရည်ကြိုးပမ်းသွားမယ်လို့ဝင်းကြီးချုပ်ကပြောပါရယ်။ကျွန်တော်တို့ရန်ကုန်တိုင်းအတွင်းမှာလျှက်စစ်ကဏ္ဍဖွံ့ဖြိုးတိုးတက်ရေးအတွက်ကျွန်တော်တို့ကြိုးပမ်းသွားမှာဖြစ်ပါရယ်။လျှက်စစ်ဌာနရဲ့အထောက်အကူတရားဖြစ်နိုင်ဖို့အတွက်စိုင်းရင်ဌာနမှာ LPG ဆိုင်တွေဖွင့်လှစ်နိုင်ပြီးတော့ LPG နဲ့မီးဖို့တွေကိုအသုံးချနိုင်ဖို့ gas မီးဖို့တွေကိုအိမ်တိုင်းမှာအသုံးချနိုင်ဖို့အတွက်ဆက်လက်ကြိုးပမ်းဆောင်ရွက်သွားဖို့အတွက်ပြင်ဆင်နေတယ်ဆိုတာကိုဒီနေရာမှာအသိပေးလိုပါတယ်။နိုင်ငံသားယင်းနှိမ့်မြုပ်နယ်မှုတွေကိုဖိတ်ခေါ်တဲ့အခါမှာလျှက်စစ်မီးကအရေးကြီးတဲ့အတွက်လျှက်စစ်ထုတ်လုပ်မှုတွေ့တန်းမှုပြန်ပြိုးမှုအပိုင်းအလုံးကောင်းမွန်အောင်လုပ်ဆောင်ရမှာဖြစ်တယ်လို့လည်းပြောကြားခဲ့ပြီးအိမ်တွေမှာတွေ့တန်းထားတဲ့ရှုပ်တွေးနေတဲ့မိကျိုးတွေကိုလည်းအစိုးရအနေနဲ့စနစ်တကျဆောင်ရွက်ခဲ့တယ်လို့ဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကပြောကြားခဲ့ပါတယ်ရှင်။ဝန်ပြည်နယ်ဝန်ကြီးချုပ်တဲ့အဖြစ်စိုက်ထုံမဲဆန္ဒနဲ့အမှတ်နဲ့ပြည်နယ်လွှတ်တော်ကိုယ်စားလှယ်ဒေါက်တာအေးဆန်းကိုအတီးပြုတ်ခန့်အပ်လိုက်ပြီးဖြစ်ပါတယ်။အခုလတည်ရနေကပြုလုပ်တဲ့ဝန်ပြည်နယ်လွှတ်တော်အရေးပေါ်အစည်းအဝေးမှာခန့်အပ်လိုက်တာဖြစ်ပါတယ်။ဒေါက်တာအေးစံကိုမွန်ဘာသာသင်ဆရာတဦးဖြစ်တဲ့အဘဦးကျော်စံနဲ့မိခင်ကျော်ရင်များတို့ကမွန်ပြည်နယ်မူရုံမြို့မှာမွေးဖွားခဲ့ပြီးရန်ကုန်စေတက္ကသိုလ်နှင့်မင်္ဂလာတော်ကနေ MBBS ဘွဲ့ကိုရရှိခဲ့တာဖြစ်ပါတယ်။1990ပြည့်နှစ်ရွေးကောက်ပွဲမှာလည်းဝင်ရောက်ရှင်ပြန်အင်တန်ရခဲ့တယ်လို့2015ခုနှစ်အထွေထွေရွေးကောက်ပွဲမှာလည်းကြိုက်ထုံမြို့နယ်မဲဆန္ဒနဲ့အမှတ်နဲ့ကနေဝင်ရောက်ရှင်ပြန်ပြီးရွေးချယ်ခံခဲ့ရတာဖြစ်ပါတယ်။ဒေါက်တာအေးစံဟာလက်ရှိမွန်ပြည်နယ်လွှတ်တော်မှာစီမံကိန်းနှင့်ဗန္ဓာရေးကော်မတီဥက္ကဋ္ဌတဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးကော်မတီဥက္ကဋ္ဌအဖြစ်တာဝန်ယူထားပါရဲ့ရှင်။မြောက်ကလာဝေဘာဂီကနေပန်ဆိုရန်ထိတ်ကိုပြေးဆွဲနေတဲ့ YBS 64ရင်းလိုက်မှာ2006-2009မော်ဒယ်ကားသစ်တွေနဲ့အစားထိုးပြေးဆွဲတော်မယ်လို့တာဝန်ယူပြေးဆွဲနေတဲ့ကုန်းပေါင်ရန်ကုန်အများပိုင်ကင်မီကပြောပါရယ်။1995မော်ဒယ်အောက်ကားတွေကိုလဲလှယ်ပြီးကားအသစ်အစီး90လောက်အစားထိုးပြေးဆွဲပေးဖို့ရာထားတယ်လို့ကုန်းပောင်ရန်ကုန်အများပိုင်ကံမီတာဝန်ရှိသူဦးတန့်စင်ကြီးကပြောပါရယ်ကုန်းပောင်ရန်ကုန်အများပိုင်ကံမီဟာလက်ရှိမှာရင်းလိုင်းနံပါတ် YBS 3732နဲ့64ရင်းလိုင်းတွေကိုတာဝန်ယူပြေးဆွဲပေးနေတာပဲဖြစ်ပါရဲ့ရှင်တက္ကသိုလ်ကျောင်းသားများတမက်ကအဆောက်အုံဆောက်လုပ်ရေးကိစ္စနဲ့ပတ်သက်ပြီးရန်ကုန်တိုင်းဒေသကြီးအစိုးရနဲ့ကျောင်းသားမျိုးဆက်တွေဆွေးနွေးခဲ့ကြပါတယ်။ဒီသတင်းကိုတော့သတင်းတောက်ပြည်ဟင်းတော်ကပေးပို့ထားဖြစ်ပါရဲ့ရှင်။ဟုတ်ပါတယ်။တက္ကသိုလ်ကျောင်းသားများတမက်ကအဆောက်အုံဆောက်လုပ်ရေးအတွက်ရန်ကုန်မြို့တောင်ဝင်းနှင်းစီမှာရန်ကုန်တိုင်းအစိုးရအဖွဲ့ဝင်များမျိုးဆက်ဒီမိုကရေစီအဖွဲ့ချုပ်တောင်ဝင်းရှုသူများနဲ့ကျောင်းသားမျိုးဆက်ဒီတီတို့တွေ့ဆုံဆွေးနွေးခဲ့ကြပါတယ်။ကျောင်းသားအဖွဲ့စည်းအစည်းအဝေးအနေနဲ့တက္ကသိုလ်အဆောက်အုံဖြစ်မြောက်ရေးကော်မတီဖွဲ့စည်းနိုင်ရေးကြိုးပမ်းပေးဖို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်နာယကကြီးဦးတင်ဦးကတိုက်တွန်းပြောကြားလိုက်ပါတယ်။ကျောင်းသားတပ်ကညပတ်ဆိုင်နဲ့ act ထုတ်ရမယ်။ act ထုတ်တော့မှအဆောက်အုံကိစ္စတွေပါညာကျွန်တော်ပြတ်လာပါဘော။ဒါပေမဲ့အဲ့ဒါအရေးကြီးတာကအလှူဝင်တဲ့ပတ်သက်တာကိုတက်တဲ့ဘယ်သူဘယ်စီဘယ်ဘယ်စီဘယ်လိုကရုဏီဘယ်လိုမဟုတ်ဘူးပြည်သူလူထုတဲ့ရိုးသားသားအစာအုပ်ဖြစ်စေခြင်းနဲ့လူတွေစေတဲ့ဖောက်ရတဲ့ဆောက်မဲ့စေတဲ့သဘောပဲဆိုတော့ဒါတန်ရှင်းတက်ရ
ဒီရပြီးတော့ညီညာဖြစ်မယ်ဖွဲ့သူနောက်ရှေ့သွားမယ်အမှဒီကြောင်းသားလောကနဲ့ပတ်သက်တရားရေးလောကနဲ့ဆိုင်သက်တဲ့ပဲအစားအုပ်ဖြစ်မှာပါအခုလို့အစားကိုတိစောက်ခွင့်ကိုနှစ်ရှည်လာမှသာဆောင်းသားခဲ့ရတဲ့အတွက်စောက်ခွင့်ရတဲ့အချိန်မှာတိစောက်ဖို့ကြိုးပမ်းတာအလင်းစလို့လောက်တာမဟုတ်ဘူးလို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဘိုးအလုံးမှုဆောင်အဖွဲ့ဝင်ဦးညာဝင်းကပြောပါတယ်အစိုးရက
ပါဝင်ပူပေါင်းပြီးကူညီပေးမယ်လော30ဆိုတာကိုစိတ်တင်တာပြောနေတာပဲအနည်း60ခံခဲ့ရတဲ့လူကဆောက်ခွင့်ရတဲ့အချိန်မှာခက်မှန်မှန်ဆောက်တော့ကျွန်တော်တို့အိမ်မက်ကိုချက်ချင်းအကောင့်ထဲပေါ်တဲ့သဘောပါပဲအခုလက်ရှိမှာတက္ကသအစာအုပ်ပြင်ကျောင်းသားတမကဖွဲ့စည်းခွင့်ကိုလည်းလွတ်လပ်စွာလုပ်ပိုင်ခွင့်ပေးရမယ်လို့88 90ကျောင်းသားခေါင်းဆောင်ဟောင်းဦးကိုကြီးကပြောပါတယ်ဟိုကျွန်တော်တို့ကတမကတိဆောက်ခွင့်တို့တမကဖွဲ့စည်းခွင့်ဆိုတာကတော့ကျွန်တော်တို့အဲ့ဒီအချိန်မှာရှိတဲ့အစိုးရနဲ့စကားပြောရမှာပဲအစိုးရကမူဝါဒပိုင်းဆိုင်ရာသူကဆုံးဖြတ်ပေးရမှာပဲဥပမာဥပဒေပိုင်းဆိုရင်လက်တွတ်တော်ကနေပြဋ္ဌာန်းပေးရမယ်အတည်ပြုပေးရမယ်သို့တော်ဖြစ်ပေါ်လာမဲ့ကျောင်းသားတမကကတော့ independent ဖြစ်ရမယ်လွတ်လပ်တဲ့ကျောင်းသားတမကဖြစ်ရမယ်ဒါကတော့မူကကျွန်တော်တို့ကဒါအခိုင်အမာစုကင်ထားတာအဲ့တော့ကျောင်းသားတမကသည်လွတ်လပ်တဲ့ကျောင်းသားတမကဖြစ်ရမယ်ဆိုတော့ဒါကျွန်တော်တို့ကျောင်းသားခေါင်းဆောင်တွေအဆက်ဆက်ကင်ဆွဲခဲ့တဲ့မူပါပဲဟုတ်အစအဦးဆောက်လုပ်မဲ့မြင်းနေရာမှာအစိုးရဘက်ကယာယီရှင်းလင်းဆောင်တိဆောက်နေမှုကိုကျောင်းသားမျိုးဆက်အဖွဲ့အချို့ကအဲ့ဒီမြင်းနေရာပေါ်မှာဆူတောင်းပွဲတွေပြုလုပ်ခဲ့ပါတယ်အစအဦးတိဆောက်ဖို့တဲ့ကျောင်းသားတမကတွေရှင်းတန်အားကောင်းလာဖို့ကိုလည်းတက်ရောက်ခဲ့တဲ့ကျောင်းသားတမကအဖွဲ့ဝင်တွေကအဓိကထားတောင်းဆိုသွားခဲ့ပါတယ်အခုတက္ကသအစအုပ်တိဆောက်ရေးကိုတယောက်လာတဲ့ကျောင်းသားတမကအသီးသီးကမူရသဘောတူဝိမဲ့တိဆောက်ရေးကော်မတီဖွဲ့စည်းရေးကတော့ဒီကနေ့မှဆုံးဖြတ်ချက်မချနိုင်ကြောင်းသိရပါတယ်ခင်ဗျာရန်ကုန်မြို့ရင်းကမြို့နယ်တချို့မှာရေ6ရက်ရုံနဲ့ပြတ်တောက်မှုဖြစ်ပေါ်မယ်လို့ရန်ကုန်မြို့တော်စီပင်သားရရေးကော်မတီကကြေညာထားတာကြောင့်အသင်းအဖွဲ့တချို့ကအခမဲ့ရေလူတဲမှုတွေပြုလုပ်ပေးနေပါတယ်အခုလာတည့်ရနေမှာမြန်ကုန်းမြို့နယ်ကဂျန်ရှင်းစင်တာအပေါ်တက်ကွန်ဒိုရီနဲ့ဘူတထောင်မြို့နယ်အမှတ်2ရပ်ကွက်ကတိုက်ခန်းတွေကရေးအကူအညီတောင်းခံတဲ့အတွက်တွားရောက်အကူအညီပေးခဲ့တယ်လို့ရေးဘော်ကယ်ဆယ်ရေးနဲ့လူမှုအထောက်အကူပြုဖွံ့ဖြိုးရေးအသင်းကတာဝန်ရှိသူမှပြောပါတယ်။ရေးအခက်ခဲဖြစ်သူတွေအနေနဲ့အသင်းရဲ့ဖုန်းနံပါတ်39263933923ကိုဆက်သွယ်အကူအညီတောင်းခံနိုင်ပြီးရေးပုံမှန်ပြင်ရတဲ့အချိန်ထိအကူအညီပေးသွားမယ်လို့လည်းသိရပါတယ်။စိုက်ပျိုးရေးမွေးမြူရေးနဲ့ဆယ်မြောင်းဝင်ကြီးဌာနလက်အောက်ရှိဝတ်တလဲကွန်ကရစ်ရေတလျှောက်အထက်မြောင်းကြန့်ခိုင်ရေးအတွက်ပြင်ဆင်ရေးလုပ်ငန်းတွေပြုလုပ်မှဖြစ်တဲ့အတွက်ရန်ကုန်တိုင်းဒေသကြီးအတွင်းရှိမြို့နယ်အချို့မှာမက်လ10ရက်နေ့ကနေ6ရက်နေ့အထိရေးပြတ်တောက်မှဖြစ်တယ်လို့ရန်ကုန်မြို့တော်စီမံသားရေးကော်မတီကထုတ်ပြန်ကြေညာထားပါတယ်ရှင်။ကျန်900အောင်ပါလီထီလက်မှတ်တွေကိုပြည်သူအများကန်ဆန်းနိုင်ဖို့အခုလ10ရက်ကစတင်ကဒီအယောင်ကိုယ်စားလှယ်တွေကနေတဆင့်ရောင်းချမှာဖြစ်တယ်လို့အောင်ပါလီသိန်းစုဌာနဘဲကထုတ်ပြန်ကြေညာထားပါတယ်။ရောင်းချမှုမှာမူလတန်ဖိုးထပ်ပူပြီးရောင်းချသူများထံမှဝယ်ယူခြင်းမပြုဖို့နဲ့ထီလက်မှတ်ပါတန်ဖိုးထပ်ပူပြီးရောင်းချသူတွေတွေ့ရှိရင်အောင်ပါလီသိန်းစုဌာနခွဲရုံးတွေကိုဆက်သွယ်တိုင်ကြားကြဖို့လည်းထုတ်ပြန်ကြေညာထားပါတယ်။ကျန်900အောင်ပါလီထီလက်မှတ်ကိစ္စနဲ့ပတ်သက်ပြီး5 plus တည်င်းတော့ပြီးဟင်းတော်ကအောင်ပါလီသိန်းစုဌာနခွဲတာဝန်ရှိသူကိုတွားရောက်မေးမြန်းပေးထားပါရဲ့ရှင်။တင်းတောင်စုတွေကပြည်သူတွေတဲ့ဒီကပေါ့နော်ဒီကြက်900လေးတံပိုးလေးရင်းလိုက်တာ ਨੇ ဒီတတော့ဆိုတဲ့စုကြီးကိုပိုင်ဆိုင်နိုင်ဖို့အတွက်ကန်ဆာမဲအနေတော့ဒီစုကြီးမြင့်ပေးတာပေါ့ဗောနော်သူတို့အဲ့ကြတော့သူတို့ရဲ့အိမ်မက်တွေကိုလည်းအကောင့်ထဲပေါ်နိုင်တယ်သူတို့လှုပ်ချင်တာလေးတွေကိုလည်းသူတို့ပြည်သူတွေကသူတို့ဗာသူတို့အိမ်မက်ထဲမှာဘာလှုပ်ချင်တယ်ဘယ်လုပ်ငန်းကြီးလှုပ်ချင်တယ်ဒီလိုမျိုးလေးတွေလည်းထိရောက်ဖြစ်သွားအောင်လို့အနေတော့ဒီဌာနအနေပြီးတော့မှဒီတတ်မှတ်ပေးလိုက်တာပါပို့ပြီးတော့ရောင်းခဲ့လို့ရှိရင်အန်ဒီတို့ကဒီဟာကို3လစာဒီထီကိုစလေတွေကိုအန်ဒီတို့ကနေဒီပိုစစ်တင်ပြီးတော့ဒီရောင်းချဖို့အတွက်ကိုသူတို့နဲ့ပြည်ရင်ခံဝင်ချက်တွေလည်းအာမခံတွေလည်းချုပ်ပြီးတော့မှအန်ဒီကလုံထားတဲ့အတွက်အဲ့ဒါတွေလည်းကိုစလေတွေကအကုန်ချုပ်သိမ်းမယ်ဒီနောက်ထပ်ထီရောင်းခဲ့မရှိအောင်ကိုစလေတွေအရင်ယူသွားမယ်နောက်ပြီးတော့3လစာဒီပိုစစ်အာမခံတင်ထားတဲ့ငွေကိုလည်းနိုင်ငံတို့ဘဏ္ဍာပိသိမ်းမယ်နောက်ပြီးတော့နောက်ပိတ်ဆုံးအန်ဒီတို့ကအခုဒီ900ချက်တန်ကိုဒီကိုယ်စားလှယ်တစ်ခုရှိရနေပြီးတော့မှအန်ဒီတို့ကသွားပြီးတော့ပြည်သူတွေကဝယ်လို့များတယ်ဆိုတော့ချက်ချင်းကြလိုက်တာနဲ့အန်ဒီတို့ကနေပြီးတော့မှနေပြီးတော့ဖုန်းနံပါတ်နဲ့ပြည်ရင်းခွန်များဥစည်းတန်းနေပြီးတော့မှရှိရဖုန်းရှိမယ်ဒီရန်ကုန်ရုံးချုပ်မှာရှိမယ်ထက်ပြင်းမာပြီးအတွက်ကိုမန္တလေးအောင်မလေးတိတ်ဆုဌာနခွဲမှာရှိရဖုန်းဒီဖုန်းသုံးမျိုးမှာလှမ်းတိုင်ကြနိုင်ပါတယ်တိုင်ကြတဲ့ခါမှာကုနာပြောတဲ့အရှင်ကိုအန်ဒီတို့ယူပါမယ်၃လထုတ်သွားဖို့ရှိတယ်ဟိုမတ်လရေဧရမေရေ၃လဟိုတော့တွဲပြီးတော့ထုတ်သွားပြီးမယ်နောက်ပိုင်းကျရင်တော့900ကျက်တက်မယ်ဆက်ပြီးထုတ်သွားပါမယ်အဲ့ဒါကိုအညို့ခုလုံးဝတတ်မှတ်ထားတာတော့3000စုတတ်မှတ်တယ်3900စုတတ်မှတ်တယ်နောက်3000စုတတ်မှတ်တယ်
ดาตั้มทาบีตั้มทาบีมันอโปซูเลยลามีอันนี้อันนี้เป็นเรามาตียามเลยสุดที่พี่พี่ยองชาเลยยองชาเลยไปส่งกงด้วยเนี่ยมาอันนี้ว่าไอ้ปอมามาตัวเช็บบีโรมาอันนี้ว่าพนังไอ้มาอันนี้ว่าเนี่ยมีคนไล่มายองยองวีปอมาคนเวกูฟอร์ตี้เปอร์เซ็นต์คนไล่ไหมเช่าเสียยากันน้องปอมามาอันนี้ว่ากูน่าสู้ไม่ได้แต่ดาวน์ลามีงาดาวน์ลามีแต่ดินลามีอันนี้ตัวพี่พี่เนี่ยสู้ดีงาดาวน์ลามีอันนี้ตัวพี่พี่เนี่ยอันนี้สู้ไม่ได้ยี่ตัวดีอันนี้ว่าคุยตัวบ้านไหมเสวยสามุชินยาเราจะน้องเย็นนี้ว่าแบบเออทุกทีพี่มองเนาะที่อันนี้โอ้ที่ก้ามองตัวมาอันนี้โอ้ที่ก้าก้าเป็นงาสีเป็นพี่พี่ที่ก้ามองตัวมาไอ้มาชีเดไอ้ลงตัวมากงน้องอ่ะที่หาวยันมีอะไรเนาะโอ้ทุกทีพี่อุปมาพี่อันนี้อ่ะที่เอามาเลี้ยงว่าวันนั้นสุดอันนี้สุดมีจ่าเลยบ่อันนี้หกล้านจะนอนรอวันยังวันตายเลยที่ง่ายเลยที่เลยเนี่ยจะนอนจะต้องสุดยามเลยจะนอนด้วยยิ้มแย้มใจดีมีเวไม่บาเวไม่บ่เนาะตัวยิ้มแย้มใจดีตัวเราที่เอามีไม่สุดละเราที่โชคดีจ้าเลยที่ต้องสุดยิ้มเป่าเขยเนาะยันสุดยิ้มเนี่ยดูมีเป่าลากันยังเลยตัวนี้เนี่ยบ่เนาะลุงฮันเลวแลมบิซีเดลี่อันเนี่ยวิโอมาสโตซายนี่พี่ลูกชิ้นเนี่ยสุดเลยตัวเอเมดิอาร์ดอาจิมานี่บ้างพี่อาเซมาตินฮามิราลูที่ที่ไอเทมาเทฮามิลูเชนนนตัวเราลูเราจะมากูได้ดีเอามาเลยตีสุดทนาคนมาตาวงจานี่เราที่โชคสุดยิ้มเลยโอ้วุฒิธรรมเราจีโอชอบวิโรมาเปียวิโรปาลารามิโอรูบ่เนาะถ้าเรียกด้วยจงอาเราจะมากูได้เลยจะมาตัวเลยเปียวเปียเลยกูทีถ้าเกิดทุ่งท้าวิสุติชาลิลินเนี่ยกลิ่นเนี่ยที่เบาเสียงจีวิตายบีบากูถ้ากูด้วยกันโอยาวยาวอยู่บ่บ่พยายามไปเรื่อยกันดาวยาวอยู่บีบาสุดแล้วจะมากูเลยใจโดนไล่บ้าไหมที่ง่ายจะดังว่าอาบีชาบ้าบ่อาลูซีบีบีเนี่ยอาบีชาเลยแต่เนี่ยเวจ้าจะมาเลยจะมาเลยเสวยซาบาร์เลยจะมากูเรียนทูบาร์พี่รุ่นเดือนนี้กูเต้นสบีราเว็บชิบาร์เลยสลับไปอ่ะนั่งเงินการเดือนนี้กูตั้งมุกการเต้นสบีบาร์ละเช่นก็มามีเยี่ยมีเต้นสบีต่อไม่นั่งเงินการเดือนนี้ก็รู้กิมจงนั่งกูรู้แจ้งเกเรรู้สุดสวยแข็งท้ายาเรียมยุติมีนาอุโกรู้ตั้งมุเนติอาสวยสุดไลเตตรีทรายเอคีตัวหลักเว็บไปเป็นเอเมย์มาอีเรนนั่งเงินกูเทตัวมามาหกพุโลเอ็มพิโรยาชิริกะเจ้าจ่ายเด็ดตรีปาวิอาชาเซงวินซาบอยานั่งเงินกาตรีนี่กูชูซาจ่ายมาเว็บพิบาร์เลชิมลิชานั่งเงินกวาดแลมบูลีเซมาเกมโจนั่งกูลุกแจงเกเรลุสุดสวยแข็งท้ายาเรมิวตามินาอูโกลูเตมูเนติอาสวยสุดไล่ปาร์เรทีเดียวกูเตรียมดาวเนมิทงะติเซปิตามาพิบาร์เรชิฮู้บาร์เรคเมียปีเกล่าสัตว์ดาวเนนี่กากวาดแลมบูลีเซมาเกี่ยมีนาโกฟีเอสดารุสัยเนอบีลุกแจงตับยาเกเรบีเอเนนั่งเงินดูตงตีวันเนอินโดนีเซียนั่งเงินดูซิดีเอ็นซีอาร์โกลูเตมูเนติอาสวยสุดไล่ปาร์เรตัวนั่ววะเตียโยมาซิซิมิมิยาแคมโบအထူးတပ်ဖွဲ့ဝင်တွေရဲ့အကာအကွယ်နဲ့ရောက်ရှိလာခဲ့ပါတယ်။လက်ရှိသူတို့နှုတ်လုံးကိုစစ်ဆေးနေတဲ့ခရယာဆွေးမှုတရားရုံဟာဒုသက်မှုနဲ့ပတ်သက်ပြီးတရားစီရင်ပိုင်ခွင့်မရှိတဲ့အတွက်အယူခံဝင်မှာမဟုတ်ဘူးလို့ဆိုပါရတယ်။အဲဒါကြောင့်တန်တရားရှိသူမျိုးသမီးနှုတ်လုံးရဲ့အမှုကိုအယူခံဝင်နိုင်အောင်တရားရုံးချုပ်ကိုလွှဲပြောင်းပေးဖို့တောင်းဆိုသွားမှာဖြစ်တယ်လို့ရှေ့နေတူကပြောပါရတယ်။သူတို့နှုတ်ဟာပြစ်မှုထင်ရှားစီရင်ခံရမယ်ဆိုရင်တည်တံ့ချမှတ်ခံရနိုင်တယ်လို့ AB သတင်းမှာဖော်ပြထားပါတယ်ခင်ဗျာ။ဂျာမနီနိုင်ငံသားခေါင်းဖြတ်တက်ခင်ရမှုကိုမတားဆီးနိုင်ခဲ့တဲ့အတွက်ဖိလစ်ပိုင်သမ္မတဒူတာတေကဂျာမနီအစိုးရကိုတောင်းပန်လိုက်ပါတယ်။ဖိလစ်ပိုင်နိုင်ငံတောင်ပိုင်းမင်ဒါနာအိုကျွန်းကအပူစီးရက်စစ်သွေးကြွတွေဟာဂျာမနီနိုင်ငံသားဂက်စတက်ကက်နာကိုတံပင်းငွေတောင်းဆိုထားတဲ့ရဲ့ကုံဆုံးသွားတဲ့နောက်ခေါင်းဖြတ်တက်ခဲ့တာပါ။အဲ့ဒီတပြက်မှုဟာဆက်ဆုပ်ရိုးရှာစရာလို့ရဖြစ်တယ်လို့ဂျာမနီဝန်ကြီးချုပ်အင်ဂျလာမာကေကပြစ်တင်ရှုတ်ချလိုက်ပါတယ်။ဂျာမနီနိုင်ငံသားကက်နာကိုခေါင်းဖြတ်တက်ပြီးနောက်ဖိလစ်ပိုင်အစိုးရစစ်တပ်ကကြက်တိုက်လီရင်တွေရဲ့ပစ်ကူနဲ့အဘူဆေးရက်စစ်သွေးကြွတွေကိုထိုးစစ်ဆင်တိုက်ခိုက်တာတွေလှုပ်ဆောင်နေလို့ဖိလစ်ပိုင်သမ္မတဒူတာတေးကပြောဆိုထားကြောင်း AP သတင်းမှဖော်ပြထားပါတယ်ရှင်။ Samsung ကုမ္ပဏီဒူဥက္ကဋ္ဌလီဂျေယန်ကိုလက်ပေးမှုအလွဲသုံးစားမှုအပါအဝင်အခြားပစ်မှုတွေနဲ့တောင်ကိုရီးယားအထူးစုံစမ်းစစ်ဆေးရုံးကဆွဲချက်တင်လိုက်ပါတယ်။လီဂျေယန်ကိုနောက်ထပ်ကုမ္ပဏီအရှိ၄ဦးနဲ့အတူမနေ့ကဆွဲချက်တင်ခဲ့တာပါ။မစ္စတာလီဆွဲချက်တင်ခံရတာဟာတောင်ကိုရီးယားနိုင်ငံရဲ့စီးပွားရေးလောကကိုလွှမ်းမိုးထားတဲ့အကြီးမားဆုံးနဲ့အအောင်မြင်ဆုံးစီးပွားရေးလုပ်ငန်းစုကြီးအတွက်ကြီးမားတဲ့ရိုက်ခတ်မှုကြီးဖြစ်တယ်လို့ AP သတင်းမှာတုံ့သက်ဖော်ပြထားပါတယ်။နိုင်ငံရေးအရှုပ်တော်ပုံနဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးမှုကာလကိုတွန်းမြည်ရေးတောင်းဆိုမှုကိုယာယီတမရကညှင်းဆိုခဲ့ပြီးရဲ့နောက် Samsung ဒူကထကိုတရားစွဲဆိုတဲ့သတင်းထွက်ပေါ်လာတာဖြစ်ပါတယ်။
ဒါ့အပြင်ရာဇဝတ်မှုဆွဲချက်တင်တဲ့ရင်ဆိုင်နေရတဲ့ Samsung ကုမ္ပဏီရဲ့အုပ်ချုပ်ရေးအကြီးအကဲအရာရှိတွေကလည်းနှုတ်ထွက်သွားပွဲရှိနေတယ်လို့ Samsung ကထုတ်ပြန်လိုက်ပါတယ်။ဒါပေမဲ့ကုမ္ပဏီဒုက္ခတာလီကတော့ကုမ္ပဏီမှာသူ့ရဲ့ရာထူးနေရာနဲ့ပတ်သက်ပြီးထုတ်ပြန်လာခြင်းမရှိပါဘူး။Samsung ဒုက္ခတာလီဟာ American Dollar 340နီးပါးကိုတမ်မရာပက်နဲ့သူ့ရဲ့မိတ်ဆွေချွဲစွန်ဆေးတို့ဥဆောင်တဲ့အဖွဲ့အစည်းတွေကိုပေးခဲ့တယ်လို့ရှေ့နေတွေကပြောပါရယ် Samsung ကကုမ္ပဏီပြန်လည်ဖွဲ့စည်းမှုနဲ့ခေါင်းဆောင်ပိုင်းအပြောင်းလဲကိစ္စတွေမှာအစိုးရစီကအခွင့်အရေးယူပြီးချုံးမွေအစဉ်ပြေစေဖို့အခုလိုလက်ငွေပေးခဲ့တာလို့ဆိုပါရယ် Mr. Lee ကတော့ဒီဆွဲချက်တွေအားလုံးကိုညှင်းဆိုခဲ့တယ်လို့ AP သတင်းမှာဖော်ပြထားပါရယ်ရှင်မဟီရောတက္ကသိုလ်အနေနဲ့ထိုင်းစစ်အစိုးရပေါ်ဝေဖန်ခဲ့တဲ့ပညာရေးဝန်ထမ်းတွေကိုစုံစမ်းစစ်ဆေးမှုတွေရပ်ဆိုင်ဖို့လူ့အခွင့်အရေးအဖွဲ့တွေကတောင်းဆိုလိုက်ပါတယ်။မဟီရောတက္ကသိုလ်အုပ်ချုပ်ရေးအဖွဲ့ရဲ့လုပ်ရဟောင်းပညာရေးရုံဝင်းရဲ့လွတ်လပ်စွာထုတ်ဖော်ပြောဆို권ကိုဖျက်ဆီးရာရောက်တယ်လို့လည်းထောက်ပြပြောဆိုမှုတွေရှိနေပါတယ်။ထိုင်းစစ်အစိုးရကပုံမှန်44ထုတ်ပြန်ပြီးအများပြည်သူနေအိမ်အဆောက်အုံတွေကိုစိတ်ကြိုက်မှွေးနှောက်ရှာဖွေဖမ်းဆီးနေတဲ့အပေါ်မေရောတက္ကသိုလ်ရှိပညာရှင်ဝင်တဲ့အချို့ကဝေဖန်ခဲ့ပါတယ်။ဒါပေမဲ့တက္ကသိုလ်ပညာရေးဝင်တဲ့နေရဲ့ဝေဖန်မှုဟာလွတ်လပ်စွာဝေဖန်ပြောဆို권ကိုအသုံးချရမရောက်ပဲတက္ကသိုလ်ရဲ့နာမည်ခုံသတင်းကိုထိခိုက်ပျက်စီးစေတယ်လို့မေရောတက္ကသိုလ်အုပ်ချုပ်ရေးအဖွဲ့ကပြောပါတယ်။ဒါကြောင့်စစ်အစိုးရကိုဝေဖန်တဲ့သူတွေကိုစုံစမ်းဖော်ထုတ်ရမယ်လို့ဆိုပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးနယူးယောက်အခြေစိုက်လူ့အခွင့်ရေးအဖွဲ့ကမေရောတက္ကသိုလ်ဟာစစ်အာဏာရှင်တွေရဲ့လက်ကင်ထုတ်အဖြစ်ပညာရှင်တွေရဲ့သဘောထားအမြင်တွေကိုဖိနှိပ်ချုပ်ချယ်နေတယ်လို့ကြေညာချက်တစ်စောင်ထုတ်ပြန်ခဲ့ပါတယ်။ထိုင်းလူ့အခွင့်အရေးအဖွဲ့တွေကလည်းတက္ကသိုလ်အုပ်ချုပ်ရေးအဖွဲ့ကိုလက်ကင်ထုတ်အဖွဲ့အသုံးမချသင့်ဘူးလို့ဝေဖန်ပြောဆိုလိုက်ကြောင်း AP သတင်းမှာဖော်ပြထားပါတယ်ရှင်။အသစ်ပြင်ဆင်ထုတ်ပြန်မဲ့ American Tamra Truck ရဲ့ခီးတော်လာခွင့်ပိတ်ပင်တဲ့အမိန်မှာအီရတ်နိုင်ငံကိုထည့်သွင်းမှာမဟုတ်ဘူးလို့အင်ဖြူရောအရာရှိတွေကပြောပါတယ်။ IS စစ်သွေးကြွတွေကိုတိုက်ခိုက်ရမှာအီရတ်ရဲ့အရေးပါမှုကြောင့်နိုင်ငံခြားရေးဝန်ကြီးဌာနနဲ့ပင်နဂိုစစ်ဌာနချုပ်တို့ကအီရတ်နိုင်ငံကိုထည့်သွင်းတာနဲ့ပတ်သက်ပြီးစဉ်းစားသုံးသပ်ပေးဖို့ဖိအားပေးလာတဲ့အတွက် Tamra Truck ကအခုလိုပြင်ဆင်တာဖြစ်တယ်လို့ဆိုပါတယ်။လီဗျာ၊ဆိုမာလီယာအီရန်၊ဆီးရီးယား၊ဆူဒန်နဲ့ယေမန်နိုင်ငံတို့ကိုတော့အသစ်ထုတ်ပြန်မဲ့ခီးတော်လာခွဲပိတ်ပင်တဲ့အမိန့်မှာဆက်ပြီးထည့်သွင်းထားမှာဖြစ်ပါတယ်။ဒါပေမဲ့ဆီးရီးယားဒုက္ခသည်တွေကိုတော့အရင်လိုအကန့်အသတ်မရှိပိတ်ပင်မှာမဟုတ်ပဲရပ်ပေါင်း120ယာယီပိတ်ပင်မှုချမှတ်မှာဖြစ်ပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလအတွင်းထုတ်ပြန်ခဲ့တဲ့တမရရဲ့ခီးတော်လာခွဲပိတ်ပင်တဲ့အမိန့်မှာသဆိုင်ရာနိုင်ငံတွေကခရီးရန်တွေကိုအမေရိကန်ပြည်ဝင်ခွင့်ရရှိစေဖို့ကင်းလွတ်ခွင့်ပြုတဲ့စကားရဲ့အချို့ထည့်သွင်းဖော်ပြခဲ့ပါတယ်။ဒါပေမဲ့အခုခါမှာတော့မွတ်စလင်မဟုတ်တဲ့ဘာသာရေးအုပ်စုတွေကိုတွေဝိုက်ကင်းလွတ်ခွင့်ပေးတဲ့ပြဋ္ဌာန်းချက်မျိုးကိုထည့်သွင်းတော့မှာမဟုတ်ဘူးလို့အင်ဖြူရောတာဝန်ရှိသူတွေကပြောပါတယ်။အရင်ကြီးဒေါ်လာခွင့်ကိုပြင်ဆင်ထုတ်ပြန်မဲ့အုပ်ချုပ်ရေးအမိန့်အသစ်ကိုတမ်ရာထရန့်ကမကြာမီရက်တွေအတွင်းလက်မှတ်ရေးထိုးထုတ်ပြန်ပွဲရှိနေတယ်လို့ AP သတင်းမှာဖော်ပြထားပါတယ်ရှင်။အီရန်နိုင်ငံတဝဲမှာအမြင့်ပင်မြင့်ကျိုးမဲ့အင်တာနက်မိုးပြံပူပေါင်းတွေရဲ့အကူအညီနဲ့အင်တာနက်အသုံးပြုနိုင်အောင်လှုပ်ဆောင်နေတယ်လို့အီရန်နိုင်ငံကလာတဲ့သတင်းမှာဖော်ပြထားပါတယ်။အီရန်နိုင်ငံရဲ့ဘယ်နေရာမှာမဆိုအင်တာနက်ထောက်ပံ့ပေးနိုင်မှုအတွက်လိုအပ်တဲ့ဆက်သွယ်ရေးပစ္စည်းတွေတည်ဆောင်နိုင်တယ်။အမြင့်ပင်မြင့်မိုးပြံပူပေါင်းကြီးတွေကိုတိစောက်ပီးစီးသွားပြီလို့အီရန်အာကာသသုတေသနစင်တာအကြီးအကဲဟက်ဆန်ကကြေညာခဲ့ပါတယ်။အင်တာနက်မိုးပြံပူပေါင်းမှာအမြင့်ပင်နှိပ်ကျိုးနဲ့ဆက်သွယ်ထားတဲ့မိုးပြံပူပေါင်းနဲ့အမြင့်ပင်မြင့်ကျိုးမဲ့မိုးပြံပူပေါင်းဆိုပြီးနှစ်မျိုးရှိတယ်လို့ဆိုပါရယ်။အမြင့်ပင်နှိပ်မိုးပြံပူပေါင်းတွေကိုအခမ်းအနားတွေကျင်းပတဲ့အချိန်နဲ့အရေးပေါ်အခြေအနေတွေမှာအသုံးပြုတယ်လို့ဟက်ဆန်ကပြောပါရယ်။အခုတိဆောက်ပီးစီးသွားတဲ့အမြင့်ပင်မြင့်ကျိုးမဲ့မိုးပြံပူပေါင်းတွေဟာကမ္ဘာတဝန်းကျေးလက်နဲ့မြို့ပြပေါင်းမကျင်အင်တာနက်ထောက်ပံ့ပေးနိုင်ဖို့ Google ကမိတ်ဆက်ခဲ့တဲ့ project လုံးနဲ့ရွေးချက်ချင်းတူညီတယ်လို့ပြောကြားခဲ့ပါတယ်ရှင်။နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးကြတာဖြစ်ပါတယ်။အားကစားသတင်းတွေကိုတော့ရမင်းအတင်ဆက်ပေးပါအောင်နော်။ကျေးဇူးပါတမူကြီး။တင်ဆက်ပေးခြင်းနဲ့အားကစားသတင်းတွေကတော့ဘောလုံးရသည်ပညာသင်တန်းမှာဖွင့်လှစ်သွားမဲ့အကယ်ဒမီကျောင်းတွေအတွက်ပနာမကစားသမားဦးကြီး200ရွေးချယ်သွားမဲ့တဲ့င်။ပြီးခဲ့တဲ့ဆောင်းရာသီပြောင်းရွှေ့မှာအင်္ဂလန်ပရီးမီးယားလိဂ်ကလပ်အသင်းတွေထက်ငွေကြေးပုံမှုသုံးဆွဲခဲ့တဲ့တရုတ်စူပါလိဂ်ကလပ်ရဲ့သတင်းအပောင်းဝင်တခြားစိတ်ဝင်စားစရာကောင်းတဲ့အားကစားသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။မြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်ဟာလာမယ့်ဘောလုံးရသီပညာသင်နှစ်မှာဖွင့်လှစ်သွားမယ့်အကယ်ဒမီကျောင်းတွေအတွက်ပဏာမကစားသမားဦးကြီး200ရွေးချယ်သွားမှာဖြစ်ပါတယ်။ဒီသတင်းကိုသတင်းတောက်ညမင်းထွန်းကတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။
ဟုတ်ပါတယ်မြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်ဟာမြို့သားဘောလုံးအကယ်ဒမီရန်ကုန်မြန်မာဘောလုံးအကယ်ဒမီမန္တလေးနဲ့ပသိမ်ဘောလုံးအကယ်ဒမီအတွက်နိုင်ငံအတွင်းမှာရှိတဲ့မြို့နယ်ပေါင်း52မြို့နယ်ကပနမကစားသမားနေရာကိုရွေးချယ်သွားမှာဖြစ်ပါတယ်ကစားသမားရွေးချယ်မဲ့အစီအစဉ်ကို Airban Scouting Tour 2017အမည်နဲ့ဟီးစဉ်တွေပြုလုပ်ပြီးကွင်းစင်ရွေးချယ်မှုတွေပြုလုပ်သွားမှာဖြစ်ပါတယ်ဒီအစီအစဉ်ကိုအခုလ14ရက်မှာစတင်ပြုလုပ်မှာဖြစ်ပြီးနောက်လ10ရက်မှာပြီးဆုံးမှာဖြစ်ပါတယ်ကစားသမားရွေးချယ်တာကိုအဖွဲ့၄ဘက်ခွဲကပြုလုပ်သွားမှာဖြစ်ပြီးကစားသမားစုစုပေါင်းနေရာကိုဥစွာရွေးချယ်ကနောက်ဆုံးအဆင့်မှာအသက်17နှစ်80ဦးနဲ့အသက်12နှစ်55ဦးစုစုပေါင်း85ဦးရွေးချယ်သွားမှာဖြစ်ပါတယ်ရွေးချယ်ခံရတဲ့ကစားသမားတွေဟာအထက်မြန်မာပြည်မှာရှိတဲ့မြန်မာဘောလုံးအကယ်ဒမီမန္တလေးအောက်မြန်မာပြည်မှာရှိတဲ့အမျိုးသားဘောလုံးအကယ်ဒမီရန်ကုန်နဲ့ပသိမ်ဘောလုံးအကယ်ဒမီတို့မှာဘောလုံးပညာနဲ့အတက်ပညာတက်ရောက်တင်ယူခွင့်ရရှိမှာဖြစ်ပါတယ်အဖွဲ့တစ်သွားရောက်မဲ့မြို့တွေကတော့မိုးညင်မိုးကောင်မြကြီးနာဗမော်ကတားကန့်တလူကောလင်းရွှေဘိုမုံရွာဟာကာမင်းတက်ပခုတ်ကူခလေးတို့ဖြစ်ပါတယ်အဖွဲ့နှစ်ကတော့လာရှိုပြင်ဦးလွင်မိုးကုတ်မန္တလေးစကိုင်းအမရပူရစင်ကိုင်းကြောက်စဲမြင်းချံကြောက်ပရောင်မေထီလာတောင်ကြီးကလော၆ရေနံချောင်းမကွေးမင်းဘူးရိုင်းကော်တို့ကိုသွားရောက်မှာပါအဖွဲ့သုံးကတော့နေပြီးတော့တောင်ကူပဲခူးမင်းလာအောင်လန်းတရက်ပြီးဇီကုံစစ်တွေတန်တွဲမျိုးတွေကိုတွားရောက်มาဖြစ်ပါတယ်ရန်ကုန်ဖန်မြဝရီမော်လမြိုင်တန်ပြူစရဲရေတဝဲဘိတ်ပသိမ်ဟင်္ဒရာမြောင်းမြာမအူပင်ဖျာဘုံတို့ကိုတော့အဖွဲ့လေးကတွားရောက်มาပါဒီမျိုးတွေကပနာမကစားသမားနေရာကိုရွေးချယ်ပြီးနောက်မေလ2ရက်ကနေ4ရက်အထိမြို့သားဘောလုံးအကယ်ဒမီရန်ကုန်နဲ့မေလ8ရက်ကနေ10ရက်အထိမြမဘောလုံးအကယ်ဒမီမန္တလေးတို့မှာနောက်ဆုံးအပြည့်အစုံရွေးချယ်မှုတွေပြုလုပ်သွားมาဖြစ်ပါတယ်ခင်ဗျာတရုတ်ကလပ်အသင်းတွေဟာပြီးဆုံးသွားပြီဖြစ်တဲ့သူတို့နိုင်ငံရဲ့စောင်းရာသီအပြောင်းအရွှေ့မှာပေါင်330တန်သုံးဆွဲခဲ့တယ်လို့ BBC သတင်းမှာဖော်ပြထားပါတယ်။အင်္ဂလန်ပရီးမီးယားလိဂ်ကလပ်တွေဟာပြီးခဲ့တဲ့အပြောင်းအရွှေ့ကပေါင်215တန်သာသုံးဆွဲခဲ့တဲ့အတွက်တရုတ်စူပါလိဂ်ကလပ်တွေရဲ့အသုံးစိတ်ကသူတို့ထက်ကျော်လွန်ခဲ့တာဖြစ်ပါတယ်။ဒီအပြောင်းအရွှေ့အသုံးစိတ်တွေထဲမှာအော့စကာကိုချယ်စီကနေပေါင်တန်60နဲ့ခေါ်ယူခဲ့တဲ့ရှန်ဟိုင်း SIPG အသင်းနဲ့တီဘက်ကိုပေါင်တန်40နဲ့ခွေယူခဲ့တဲ့ရှန်ဟိုင်းရှန်ဝါအသင်းတွေရဲ့ပြောင်းရွှေ့ကြေးတွေကထိတ်ဆုံးမှရှိနေကြတာဖြစ်ပါတယ်။တရုတ်စူပါလိဟာရာသီသစ်မစတင်ခင်အသင်းတွေရဲ့လူစင်းမှာနိုင်ငံခြားသားကစားသမားပါဝင်တဲ့အရေးတက်ကိုကန့်တန့်ခဲ့ပါတယ်။ပွဲတစ်ပွဲအတွင်းတရုတ်နိုင်ငံသားမဟုတ်တဲ့ကစားသမား3ဦးသာပါဝင်ကစားရမယ်ဆိုပြီးကန့်တန့်လိုက်ခြင်းဖြင့်အသင်းတွေရဲ့အသေးပဲမရှိတဲ့အသုံးစိတ်သုံးဆွဲမှုကိုတိုက်ဖြတ်နိုင်ဖို့တရုတ်ဘောလုံးအဖွဲ့ချုပ်ကမျှော်လင့်နေတာဖြစ်ပါတယ်။ဒီလိုကန့်တက်ခဲ့ပေမဲ့တရုတ်စူပါလိရဲ့အသုံးစိတ်ဟာစံချိန်တင်ခဲ့ပြီးပြီးခဲ့တဲ့နှစ်ပြောင်းရွှေ့ထက်36တန်းပုံမှန်များပြားခဲ့တယ်လို့သတင်းမှာဖော်ပြထားပါတယ်ရှင်။အခုနှစ်ရာသီကုန်ဆုံးတဲ့အထိဂျိုဟတ်ရဲ့အနာဂတ်ကိုဆုံးဖြတ်မှာမဟုတ်ဘူးလို့မန်စီးတီးနှိပြဂွာဒီယိုလာကပြောပါရယ်။တိုရီနိုအသင်းမှာအငှားသွားရောက်ကစားနေတဲ့ဂျိုဟတ်ဟာအသင်းကနေထွက်ခွာဖို့မျှော်လင့်နေတာဖြစ်ပါတယ်။ဂျိုဟတ်ကိုခေါ်ယူဖို့ပရီးမီးယားလိဂ်ကလပ်အများအပြားနဲ့ဥရောပကလပ်တွေကစိတ်ဝင်စားနေတာဖြစ်ပါတယ်။ဂွာဒီယိုလာကအသင်းမှာရှိနေတဲ့ဂိုသမားနှစ်ဦးရဲ့လက်စွမ်းကိုကျဉ်းနဲ့နေတဲ့အတွက်ဂျိုဟတ်ရဲ့အကြောင်းကိုယာတီကုံမှပြောမယ်လို့ဆိုခဲ့တာဖြစ်ပါတယ်။အင်္ဂလန်ဂိုသမားဟာအခုနှစ်ဘောလုံးယာတီမှာတိုရီနီအသင်းအတွက်၅ပွဲဂိုးမပေးရအောင်ဆွမ်းဆောင်ထားပါတယ်။စာချုပ်ကုံဆုံးတော့မဲ့ကစားသမား၅ယောက်၆ယောက်ရဲ့အခြေအနေကိုသူသိပြီးသူတို့တွေဟာတခြားအသင်းတွေနဲ့လက်မှတ်ရေးထိုးနိုင်တဲ့အနေအထားမှာရှိနေပေမဲ့ဒါကိုလက်ခံရမှာဖြစ်တယ်လို့ဂွာဒီယိုလာကဆိုခဲ့ပါတယ်ရှင်။ကျန်ရှိနေသေးတဲ့အကစားသတင်းတွေကိုတင်ဆက်ပေးတင်ပါရှင်။ရော်နီအနေနဲ့အသင်းဟောင်းအေဗာတန်အသင်းကိုပြန်လည်ပြောင်းရွှေ့တင်တယ်လို့မန်ယူအသင်းရဲ့ကွင်းလယ်စားသမားဟောင်းပေါ်အင်စ်ကတိုက်တွန်းလိုက်ပါတယ်။ရော်နီဟာအခုနှစ်ဘောလုံးရာသီမန်ယူအသင်းမှာပုံမှန်ပွဲထွက်ခွင့်မရတာကြောင့်ရာသီအကုန်မှာအသင်းကထွက်ခွာပွဲရှိနေတာဖြစ်ပါတယ်။ရော်နီအနေနဲ့ကောင်းမွန်စွာကစားကျင်သေးတယ်ဆိုရင်အေဗာတန်အသင်းကိုပြန်လည်ပြောင်းရွှေ့တင်ပြီးအဲဒီကိုနောက်တစ်ကြိမ်ပြန်လည်ပြောင်းခဲ့မယ်ဆိုရင်လည်းသူဟာအဓိကကစားသမားထပ်ဖြစ်မှာဖြစ်တယ်လို့ပေါ်အင်စ်ကပြောပါတယ်။အခုချိန်မှာမန်ယူအသင်းကိုအီဘရာဟီမိုဗစ်ကဦးဆောင်နေတာဖြစ်ပြီးလူငယ်ကစားသမားတွေကသူ့ကိုစောင့်ကြည့်ကပရိသတ်တွေကလည်းသူ့အိမ်ပြန်လာကိုကြိုဆိုမှာဖြစ်တယ်လို့အင်စ်ကဆိုခဲ့ပါတယ်။အေဗာတန်နီးပြရော်နယ်ကူးမန်းကလည်းရော်နီလက်မှတ်ထိုးခွင့်ရမယ့်အခွင့်အရေးကိုကြိုဆိုသွားမှာဖြစ်တယ်လို့အရေးမွဲ့ပြောဆိုခဲ့တယ်လို့သတင်းမှာဖော်ပြထားပါတယ်ရှင်။ဂျူဗင်တက်စ်အသင်းဟာဒီနေ့မနက်ပိုင်းကရှင်ပြန်ခဲ့တဲ့ကိုပါအီတလီယာအကြိုဘိုလူပွဲပထမအကြော်မှာနာပိုလီအသင်းကိုအနိုင်ရသွားခဲ့ပါတယ်။ဒီပွဲမှာနာပိုလီအသင်းကကယ်လီဂျွန်ကဥဆောင်ကိုသွင်းယူနိုင်ခဲ့ပေမဲ့ဂျူဗင်တက်စ်အသင်းကဒိုင်ဘာလာကပနဒီ2ဂိုးဟီဂူအင်ကတဂိုးသွင်းယူခဲ့ရကြောင်းပွဲပြီးမှဂျူဗင်တက်စ်အသင်းက3ဂိုးတဂိုးနဲ့အနိုင်ရခဲ့တာဖြစ်ပါတယ်။
ဒီပွဲမှာဂျူဗင်တက်စ်အသင်းကိုပယ်နတီခွင့်ပြုပေးခဲ့တဲ့ဒိုင်းလူကြီးရဲ့ဆုံးဖြတ်ချက်ဟာရှက်ဖို့ကောင်းပြီးအီတလီဘောလုံးလောကရဲ့လူအလုံးကိုထိခိုက်စေတယ်လို့နာပိုလီအသင်းရဲ့ဒါရိုက်တာဂျွန်တယ်လီကဝေဖန်ခဲ့ပါတယ်။နာပိုလီအသင်းနဲ့ဂျူဗင်တက်စ်အသင်းတို့ရဲ့ဒုတိယအကြော်ကိုအခုလရှင်းနေမှာရှင်းပြရမှာဖြစ်ပါရဲ့ရှင်။ ထရိုနီကိုဒီမှာပဲရှင်းသားပါမယ်။ဒီကနေ့ညစနေနိုင်မှလည်းသတင်းစီစဉ်သစ်တွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ဆောင်းနေတည်ရှိနိုင်ပါတယ်။ပရိသတ်များအားလုံးရှင်လန်းချမ်းမြေကြပါစေရှင်။